မင်္ဂလာပါ Excel for Financial Accounting Online သင်တန်းလေးကနေကြိုဆိုပါရစေ။သင်တန်းတစ်ယောက်ဖြစ်တဲ့အတွက်အများကြီးဝမ်းသာပါတယ်။ကျွန်တော်တို့ဒီ video လေးမှာဒီ class လေးအတွက်သင်ခန်းစာလေးတွေဘယ်လိုလေ့လာရမလဲ download ဘယ်လိုလုပ်ရမလဲပြီးတော့ရင်ဒီဘယ်နေရာနေစာမေးရမလဲဒီဘိုင်းလေးတွေရှင်းပြပေးတော့ပါမယ်။အရင်ဦးဆုံးကွန်ပျူတာနဲ့ Facebook လေးဝင်ထားပေးပါနော်ပြီးတော့ရင်ကျွန်တော်တို့ page ကနေသင်တန်းအပ်ထားတဲ့ account လေးနဲ့ကျွန်တော်တို့ဒီသင်တန်းအပ်ပြီးသွားပြီဆိုရင် page ကနေ join mail group လေးတွေလမ်းပို့လိုက်မယ်နော်အဲ့ပို့လိုက်တဲ့ဒီ message လေးကိုဖွင့်ပေးပါပြီးတော့ရင်ကျွန်တော်တို့ဒီ group လေးတွေကိုဝင်ပေးပါ visit group လို့နှိပ်လိုက်ရင်ဒီနေရာလေးကိုရောက်လာလိမ့်မယ်နော်ဒီ sorry ကျွန်တော်ရဲ့ဒီသင်တန်း group လေးတွေကိုရောက်လာလိမ့်မယ်ဒီ group လေးရောက်သွားပြီဆိုရင်ဒီ discussion ကနေတစ်ခုချင်းစီလိုက်ရှာပြီးတော့ကြည့်စရာမလိုသင်ခန်းစာတွေအားလုံးကတနေရာမှာစုပေးထားတယ်သင်ခန်းစာလမ်းညွှန်ဆိုပြီးတော့ကျွန်တော်တို့စုပေးထားတယ်เนาะအဲ့ဒါလေးကိုဘယ်ကနေသွားရှာမလဲဆို feature ဆိုတဲ့နေရာလေးသွားရှာလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ post ရဲ့ဒီသင်ခန်းစာ group ရဲ့အပေါ်ဆုံးလေးမှာလည်းပေါ်လိမ့်မယ်เนาะအဲ့တော့ဒီဟာလေးကိုနှိပ်လိုက်ပါ feature ကိုနှိပ်လိုက်ပါပြီးတော့ရင်ဒီမှာpost လေးသင်ခန်းစာလမ်းညွှန် post လေးတွေ့လိမ့်မယ်เนาะဒါလေးစီမုံလုပ်လိုက်ရင်သင်ခန်းစာတွေအားလုံးဒီမှာတစုတည်းကြည့်လို့ရပြီ lesson ကဘယ်လောက်ကနေစရှိလဲဆိုရင် day 1 ကနေ day 44 day 47 48ထိရှိပါတယ်ဒီသင်ခန်းစာလေးဒီ class လေးမှာဒီ48ရက်စာသင်ခန်းစာလေးလာမှာပါဒီသင်ခန်းစာလေးတွေကိုကိုအားသလိုအဆင်ပြေလို့လေ့လာလို့ရတယ်ကျွန်တော်တို့တစ်ရက်ကို day တစ်ခုမှမဟုတ်ဘူးကိုလေ့လာနိုင်တယ်လိုက်နိုင်တယ်အချိန်ပေးနိုင်တယ်ဆိုရင် day 1 day 2 day 3အစဉ်လိုက်အဆင်ပြေလို့လေ့လာသွားအောင်မယ်အဓိကတော့49ဒီလေ့လာပြီးအောင်လေ့လာပေးအောင်ပါပဲเนาะအဲ့တော့ဒီတစ်ခုချင်းစီမှာပြန်တင်ပေးရမယ့်လေ့ကျင့်ခန်းလေးရှိတယ်ဒီလေ့ကျင့်ခန်းလေးတွေအကုန်ပြန်တင်ပေးရဆိုရင်49ရက်စာအားလုံးလေ့ကျင့်ခန်းတင်ပြီးသွားပြီဆိုရင်ကျွန်တော်တို့ page messenger လေးမှာလမ်းပြီးတော့ certificate download ရပြီ certificate ထုတ်လို့ရပါတယ်အခက်အခဲလေးတွေရှိတယ်ဆိုရင်ကျွန်တော်တို့ messenger group လေးစီစဉ်ပေးထားပါတယ်messenger လေးထဲမှာတွားပြီးတော့ကြည့်လိုက်ရင်ဒီ Excel for Financial Accounting ဆိုတဲ့ဒီ messenger group လေးရောက်နေလေရှိနေလိမ့်မယ်เนาะဒီထဲမှာတခြားကျောင်းသားတွေလည်းရှိမယ်အခက်အခဲလေးရှိရင်ဒီ messenger လေးကနေလာပြီးတော့မေးလို့ရပါတယ်သင်ခန်းစာတွေကတော့ဒီ Facebook group ထဲမှာလေ့လာရမယ်စာအုပ်တော့ကျွန်တော်တို့ messenger group လေးမှာလာပြီးတော့မေးပေးရပါမယ်เนาะပြီးတော့ရင်သင်ခန်းစာ download နည်းလေးပြောပြပေးပါမယ်เนาะအခု day 1ဆိုရင်ကျွန်တော်တို့ day 1ဆိုတဲ့ခလုတ်လေးနှိပ်လိုက်မယ်ဒါလေးနှိပ်လိုက်ပြီဆိုတာနဲ့ day 1ဆိုတဲ့ file လေးကြာလာလိမ့်မယ်ပြီးတော့ရင်ဒီအောက်မှာသင်ခန်းစာ download လုပ်ရန်ဆိုတာသင်ခန်းစာကတော့ direct တော့ကြည့်လို့အဆင်မပြေဘူးเนาะကျွန်တော်တို့ဒီလေ့ကျင့်ခန်း file လေးတွေကိုအားလုံးစုပြီးပေးထားဖြစ်တဲ့အတွက်တချို့ဖုန်းထဲမှာ direct ကြည့်လို့အဆင်မပြေတာမျိုးရှိတတ်တယ်ဒါကြောင့်မလို့ကျွန်တော်တို့ computer လေးနဲ့တော့ down ပေးပါเนาะ computer နဲ့ဆို down ရတာလည်းပိုးလွယ်တယ်ပြီးပိုးလည်းမြန်တယ်ပြီးတော့ရင် file လေးလည်းကျွန်တော်တို့တေချာပြန်စီပြီးတော့လိုတဲ့နေရာ day 1 day 2ဆိုပြီးတော့ပြန်သိမ်းလို့ရတယ်ဒါကြောင့်မလို့ computer လေးနဲ့ down ပေးပါเนาะသင်ခန်းစာ download လုပ်ရန်ဆိုတဲ့ link လေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်ဒီနေရာလေးကိုရောက်လာလိမ့်မယ် day 1မှာလေးလာမယ့်ဗီဒီယိုလေးရယ်ပြီးတော့ရင်သင်ရိုး note PDF လေးရယ်ကျွန်တော်တို့ပေးထားတယ်ဒါလေးတွေကို down ပေးအောင်ပါပဲเนาะတခုချင်းစီကို download ဆိုပြီးတော့ညာ click နဲ့ဒီတစ် file ချင်းစီကိုညာ click နဲ့ download ဆိုပြီးနှိပ်လို့ရတယ်တစ် file ချင်းစီညာ click နဲ့ download လုပ်လို့ရတယ်ဒါမှမဟုတ်ဆိုရင် control A နှိပ်ပြီးတော့ sorry ဒီတစ် file ကိုနှိပ် control A နှိပ်ပြီးတော့ညာ click နဲ့ download ဆိုပြီးတော့လည်းနှိပ်လို့ရတယ်ဒီလိုနှစ်ခုလုံးအကုန်လုံး download တန်းလုပ်တယ်ဆိုရင်တော့ raw file လေးနဲ့ download လုပ်သွားလိမ့်မယ်ပြီးတော့ raw file လေးကိုဖိချပြီးတော့ကြည့်လို့ရပြီတစ်ခုချင်းစီဆိုရင်တော့တစ်ခုချင်းစီကိုညာ click နဲ့ download ဆိုပြီးတော့နှိပ်ပေးရမှာပါเนาะဒါကသင်ခန်းစာ download လုပ်တဲ့နည်းလမ်းလေးကိုပြောတာပါဒါလေးကdown ပြီးသွားပြီဆိုရင်ကျွန်တော်တို့ပုံမှန် download folder ထဲမှာသွားကြည့်ပြီးတော့လေ့လာလို့ရပြီเนาะ download folder ဘယ်မှာလဲဆိုရင်ကျွန်တော်တို့ဒီ this PC တွေက download ဆိုတဲ့ထဲမှာရှိလိမ့်မယ်เนาะ download ဆိုတဲ့ထဲမှာရှိလိမ့်မယ်ဒီထဲမှာကို down ထားတဲ့ file လေးတွေသွားပြီးတော့ကြည့်ပေးအောင်ပါပဲเนาะ okay တကယ်လို့လေတချို့ Facebook ဝင်ဖို့အခက်ခဲရှိတဲ့သူတွေအတွက်ကျွန်တော်တို့ဒီ Classroom group လေးလုပ်ပေးထားပါတယ် Google Drive နဲ့တိုက်ရိုက် download ရအောင်လို့အဲ့တော့Classroom အနေနဲ့ join ချင်နေဆိုရင်ကျွန်တော်ရဲ့ page messenger လေးမှာလာပြီးတော့ Classroom နဲ့ Google Classroom နဲ့ Google ကနေ download လုပ်ချင်ပါတယ်ဆိုပြီးတော့ email address လေးလာပြီးတော့ပို့ထားပေးပါဒါဆိုရင်ကျွန်တော်တို့ဒီ Google Classroom ကနေ direct download ရတဲ့ link လေးတွေပေးပါမယ်ဒီမှာတော့ data ရချင်းစီတော့ကျွန်တော်တို့ Facebook ခံပြီးတော့ Facebook လေးကနေခံပြီးတော့ဒီ download link လေးတင်ပေးထားတယ်ဘာအတွက်လဲဆိုရင်လေ့ကျင့်ခန်းလေးတွေပြန်တင်လို့ရအောင်เนาะဒီတစ်ခုချင်းစီအောင်မှာလေ့ကျင့်ခန်းလေးပြန်တင်လို့ရအောင်သင်ခန်းစာလေးခွဲထားတယ်ဒီ Facebook ကနေ VPN ချိတ်ပြီး download လုပ်လို့ download speed နှေးသွားတယ် Facebook ဝင်လို့အဆင်မပြေဘူးဆိုရင်ကျွန်တော်ဒီ Google Drive link ကနေဒီသင်ခန်းစာတွေအားလုံးကို49ရက်စာလုံးကိုတစ်ခါတည်း download လုပ်လို့ရတဲ့ link လေးကျွန်တော်တို့စီစဉ်ပေးထားတယ်ဒီ download link လေးလိုချင်တယ်ဆိုရင်ကျွန်တော်တို့တည်တဲ့ messenger လေးမှာပေါ့နော် page messenger လေးမှာemail address လေးပေါ့နော် email လေးစာလေးပို့ပြီးတော့download link လေး download ရပါတယ်
โอเคဒီလောက်ဆိုရင်ကျွန်တော်တို့သင်ခန်းစာလေးတွေကိုဘယ်ကနေကြည့်ရမလဲ download ဘယ်လိုလုပ်လို့ရမလဲပြီးတော့ရင်ဘယ်နေရာကနေကျွန်တော်တို့စာမေးလို့ရမလဲဆိုတာနားလည်လောက်မလို့ထင်ပါတယ်ဒါဆိုရင်သင်ခန်းစာလေးစပြီးတော့လေ့လာလို့ရပါပြီအခက်အခဲလေးရှိတယ်ဆိုရင်လည်းကျွန်တော်တို့ Messenger လေးမှာလာပြီးတော့မေးလို့ရပါတယ်အဆင်ပြေလောက်မလို့လည်းထင်ပါတယ်အဆင်ပြေပါစေခင်ဗျာ